စစ်ပွဲတွေတိုက်ပွဲတွေဘုံကျဲထားမှုတဲ့နေရာတွေမှာအသုံးပြုပြီးပြင်မယ်မပေါက်ကွဲပဲကြံနေတဲ့လက်ပစ်ပုံဒုံးကျည်နဲ့ကြည်စံစတာတွေကိုမထိမကိုင်နေရမပြောင်းရွှေ့ကြပါနဲ့ရဟရင်တိုက်ခိုက်ခံရမှုမှာနမေဇိုးနဲ့ကြော်ကြားတဲ့ဘလူးစစ်ကြောင်းတပ်ဖွဲ့ဝင်တွေတိတ်ဆုံတဲ့တဲ့နာဆင်းရမှာပါစကိုင်းတိုင်းကောလင်းခရိုင်တွေကပင်လယ်ဘူးမြို့မှာပြီးခဲ့တဲ့လအတွင်းစစ်ကောင်စီရဲ့ထောက်ပို့ရဟရင်ကိုဒရုန်းနဲ့တိုက်ခတ်ရမှာစစ်ကောင်စီဘလူးစစ်ကြောင်းရဲ့တပ်ဖွဲ့ဝင်ခုနှစ်ဦးထိခိုက်သိမ်းဆုံးခဲ့တယ်လို့ NUG အစိုးရကာကွယ်ရေးဝန်ကြီးဌာနကဒီမနက်ပိုင်းထုတ်ပြန်ပါတယ်ဇူလိုင်လ6ရက်ညနေ 9:00 ဝန်းကျင်ကပင်လယ်ဘူးမြို့နယ်အတွင်းမြေပြင်မှာပစ္စည်းချတာထိခိုက်ဒဏ်ရာရစစ်သားတွေကိုတင်ဆောင်နေတာတွေလှုပ်ဆောင်နေတဲ့အချိန်စကိုင်းတိုင်း PDF ဒရုန်းတပ်ဖွဲ့ကဘုံသီးချပြီးတိုက်ခိုက်ခဲ့တာလို့ NUG ပြောပါတယ်အဲ့ဒီတိုက်ခိုက်မှုအတွင်းဘုံသီးကရဟရင်ရဲ့အမိပိုင်နာကြားရောက်ပေါက်ကွဲပြီးစစ်ကောင်စီအရာရှိအပါအဝင်9ဦးသေဆုံးတယ်လို့ NUG ဖော်ပြပါတယ်။ဒဏ်ရာရသူ18ဦးရှိပြီးအဲ့ဒီထဲမှာရဟယင်မှုလည်းပါတယ်လို့ NUG ရဲ့ဖော်ပြချက်မှာပါဝင်တာပါ။သေဆုံးသောသူတွေဟာအညာဒေသမှာနမိဆိုးနဲ့ကြော်ကြားတဲ့စစ်ကောင်စီတပ်ရဲ့ဘလူးစစ်ကြောင်းကဖြစ်တယ်လို့လည်းဆိုပါတယ်။အညာဒေသမှာဘလူးစစ်ကြောင်းဟာရွာတွေကိုရွာစင်းလဲ့ပြီးမီးတင်ရှို့တာ။အရက်သားတွေနဲ့ PDF တပ်ဖွဲ့ဝင်တွေကိုလူမဆန်စွာရဲရဲဆက်ဆက်တပ်ဖြတ်တဲ့လုပ်ရပ်တွေကျူးလွန်နေတဲ့စစ်ကြောင်းပါ။စစ်ကောင်စီရဲ့ထောက်ပို့ရဟယင်တိုက်ခိုက်ကြရမှုအတွင်းဘလူးစစ်ကြောင်းတပ်ဖွဲ့ဝင်တွေတိုက်ဆုံတာအပြင်ရဟယင်လည်းထိခိုက်ပျက်စီးသွားတယ်လို့ NUG ပြောပါတယ်ဒီတိုက်ခိုက်မှုကြောင့်ပြုတ်ကျကြံရစ်တဲ့ရဟယင်တကားပေါက်ကိုတပ်သေးဖြစ်သိမ်းဆည်းရမိတယ်လို့လည်း NUG ကရုပ်သံဖိုင်နဲ့တကွဖော်ပြထားတာပါအဲ့ဒီရုပ်သံဖိုင်ထဲမှာတော့စစ်ကောင်စီတပ်သုံးရုရှားထုံး MI17 အမျိုးအစားတပ်ယူပို့ဆောင်ရေးရဟယင်ကိုတွေ့ရပြီးလူတင်နေချိန်မှာဒရုန်းနဲ့တိုက်ခိုက်ကြရတာတွေ့ရပါတယ်တက်ခတ်ခင်ရတဲ့အချိန်မှာပဲစစ်ကောင်စီရဟယင်ဟာမိခိုတန်းလန့်နဲ့ချက်ချင်းဆိုသလိုပြန်တက်သွားတာလည်းတွေ့ရပါသေးတယ်။ပင်လယ်ဘူးမှာရဟယင်တက်ခတ်ခင်ရတဲ့ဖြစ်စဉ်နဲ့ပတ်သက်လို့စစ်ကောင်စီဘက်ကတော့တစုံတရာထုတ်ပြန်တာမရှိပါဘူး။အခုနှစ်ဇန်နဝါရီလဆန်းပိုင်းကလည်းကချင်လွတ်လပ်ရေးတပ်မတော် KIA ဌာနချုပ်လိုင်စာနီကတက်တွေ့စီရေခါလာပို့တဲ့စစ်ကောင်စီ MI17 ထောက်ပို့ရဟယင်ပြစ်ချခံရပြီးရဟယင်ပေါ်လိုက်ပါလာသူ6ဦးစလုံးသေဆုံးသွားတာရှိပါတယ်။စစ်ကောင်စီဟာ MI17 ရဟယင်တွေကိုတပ်ဖွဲ့ဝင်တွေကိုတည်ယူပို့ဆောင်ရမှာလဲအသုံးပြုပါရရှင်စစ်ပွဲတွေတိုက်ပွဲတွေဘုံကျဲထားမှုတဲ့နေရာတွေမှာအသုံးပြုပြီးပြင်မယ်မပေါက်ကွဲပဲကြံနေတဲ့လက်ပစ်ပုံဒုံးကျည်နဲ့ကြည်စံစတာတွေကိုမထိမကိုင်နေရမပြောင်းရွှေ့ကြပါနဲ့